မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ဒီရဲ့အသက်အတွက်ကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါကျွန်မထထအင်ဒရာအောင်ပါဒီကနေ့ဒီဇင်ဘာလ5ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းအမျိုးသားညီညွတ်ရေးအစိုးရက UCB ညူယောက်မြို့မှာအမျိုးသမီးနဲ့ကလေးငယ်များအပေါ်အကြမ်းဖက်မှုပပျောက်ရေးဆက်ဆံရတာလှုပ်ရှားမှုပြုလုပ်တဲ့သတင်းအကြမ်းဖက်စစ်တပ်ကထိခြိုက်မြို့နယ်ကရွာ9ရွာကိုမိရှို့ခဲ့ရမှာပြည်သူလူထုနေအိမ်440ခန်းနဲ့စပါးတင်းထောင်နဲ့ချီပြီးပျက်စီးဆုံးရှုံးခဲ့တဲ့တဲ့မတရားတဲ့တည်ထန်ကြခံရတဲ့ကျောင်းသားတွေနဲ့အတူရက်တီတဲ့ကမ်ပိန်းပြုလုပ်တဲ့တဲ့အကြမ်းဖက်စစ်တပ်ကတပည့်ရင်ထိခြိုက်ကမ်ဘလူနယ်အပါအဝင်စကိုင်းတိုင်းကရွာတွေကိုစက်တိုက်မိရှို့ပြီးဒေသခံများစွာတိတ်ရှောင်နေရတဲ့တဲ့နဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစန္ဒပြလူလူသပိတ်တရင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တရင်မှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီနဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုဒီဇင်ဘာလ4ရက်မနက်10:00မှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီအဖွဲ့ဝင်တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကအဖွဲ့မှစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့အထူးအုပ်ချုပ်ရေးဒေသတွင်လျက်စစ်ဗန္နာရေးဆက်သွယ်ရေးအခွန်ကောက်ခံမှုကာကွယ်ရေးကျန်းမာရေးပညာရေးတရားစီရင်တရားစတာနှင့်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအပါအဝင်ကဏ္ဍအလိုက်လုပ်ငန်းဆောင်ရွက်ထားရှိမှုတွေကိုဌာနဆိုင်ရာတွေကရှင်းလင်းဆွေးနွေးခဲ့ပါတယ်။တက်ရောက်လာတဲ့အထူးအုပ်ချုပ်ရေးဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကလည်းမြေပြင်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သိရှိလိုရာတွေကိုအပြန်အလှန်ဆွေးနွေးခဲ့ပြီးတဲ့နောက်ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီအတွင်းရေးမှုအဖွဲ့ဝင်ပညာရေးဝန်ကြီးဌာနကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ရီဆိုကဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုအထူးအုပ်ချုပ်ရေးဒေသကပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များအဖွဲ့ဝင်တွေနဲ့သက်ဆိုင်ရာဝန်ကြီးဌာနတွေရဲ့ပြည်ထောင်စုဝန်ကြီးတွေဒုတိယဝန်ကြီးတွေအမြဲတမ်းအတွင်းဝင်တွေညွှန်ကြားရေးမှူးချုပ်များညွှန်ကြားရေးမှူးတွေတက်ရောက်ခဲ့ကြတယ်လို့ပြည်ထိုင်နယ်လွေမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရက UCB နယူးယောက်မြို့မှာအမျိုးသမီးနဲ့ကလေးငယ်တွေပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုပြုလုပ်တဲ့တတိယမှာအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးတငယ်ကြီးရဝန်ကြီးဌာနက UCB တော့ Happy Hand for Burma H2B အဖွဲ့ကအမျိုးသမီးနဲ့ကလေးငယ်တွေပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာဒီဇင်ဘာလ4ရက်နေ့ကပြုလုပ်ခဲ့ပါတယ်အဲ့ဒီလိုပြုလုပ်ရမှာနယူးယောက်မြို့ Washington Square Park မှာ 7:00 ကနေ 12:00 ခွဲအထိနဲ့နယူးယောက်မြို့ Union Square Park မှာ 1:00 ကနေ 2:00 ခွဲအထိလှုပ်ဆောင်ခဲ့ပါတယ်။ဒီလိုပြုလုပ်ရတာကမြန်မာပြည်တွင်ဆင်အာနာတိမ်မှုကစလို့အမျိုးသမီးတွေနဲ့ကလေးငယ်တွေပေါ်အကြမ်းဖက်စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုကိုနိုင်ငံတကာကသိရှိစေဖို့နဲ့အသိပညာပေးဖို့အတွက်ရည်ရွယ်တယ်လို့ကမ်ပိန်းပြုလုပ်သူတွေကပြောပါတယ်။ကမ်ပိန်းမှာအတန်တိတ်တရုပ်ပေါ်လှုပ်ရှားမှုနဲ့အကြမ်းဖက်စစ်အစိုးရရဲ့ညှဉ်းပန်းနှိပ်စက်မှုဓာတ်ပုံတွေကိုခင်းချင်းပြသခဲ့ပါတယ်။ကမ်ပိန်းကိုလာရောက်ကြည့်ရှုသူတွေကိုလည်းအဖွဲ့သားတွေကအသေးစိတ်ရှင်းလင်းပြောကြားမှုတွေပြုလုပ်ပေးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့အကြမ်းဖက်စစ်တပ်ကထိခြိုက်မှုတွေကရွာ9ရွာကိုမိရှို့ခဲ့ရမှာပြည်သူလူထုနေအိမ်440ခန်းနဲ့စပါတင်းထောင်နဲ့ချီပြီးပျက်စီးဆုံးရှုံးခဲ့တဲ့တဲ့တွင်မှာသခိုင်းတိုက်ထိရိုက်မြို့နယ်မှာရှိတဲ့ကျေးရွာ9ရွာကိုအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးမှုပြုလုပ်ခဲ့ရမှာပြည်သူလူထုနေအိမ်438လုံးပျက်စီးခဲ့တယ်လို့ထိရိုက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဒီဇင်ဘာလ4ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့တပ်မ88လောက်ခန့်ခမရ415တပ်ရင်းကခေတ္တတပ်ရင်းမှုပုံမှုတန်းစော်ဝင်ဦးစီးတဲ့အကြမ်းဖက်စစ်ကြောင်းဟာနိုဝင်ဘာလ25ရက်နေ့ကနေဒီဇင်ဘာလ3ရက်နေ့အတွင်းထိခြိုက်မြို့နယ်စူးပုံချောင်းရွာအင်ဂျင်ကုံရွာအလေတော်ရွာအင်းဒိန်ရွာလေတာရွာချက်တီချောင်းရွာတခွတ်ချောင်းရွာတို့ကိုမိရှို့ဖျက်ဆီးခဲ့တာပါ
Lida Yaga, Angie, Tia, Shisak Conalo, Alero Yaga, Shisan Galo, Inni Yaga, Lisa Golo, Injigong Yaga, Lisa Nalo, Suo Chang Yaga, Tongsan Galo, The Cochang Yaga, Tongsan Nalo, Jetty Chang Yaga, Conalo, Milan Jesse Gerelu, Tija Vinay Pidu Ocho Yuega, Pobia Tawari. A jamba sit that Michu Piasi Muja. Piduri, Saipu Yating, too long tarry, Sabat Dima, Tongue Chief, Jesse Social Garelu. Yune pa apaga a tibi tabare. Lea saibuye do saying and the yari ne. Yasi kiriam yazwa, yasi so shone, pipoge de lu. The chassi mabusu nine, yasi vi, yazwale, yasi so shoke de lu subare. Dabi, it's ever sit a sit down to regala dre. Lijan tai kaimuri lo sanke de lule, topia mare. Tija nega, yari go, me shoke de, it's ever sit a gule. They don't have you do gagui, tedriga, cook and tai kai kayama. Diwep Wabi, Sigal Sita got this so mushigare. A jamba sit that do the uye yo lago, Lisa Yama, Yuna, Target Ogole, Triaja, Lita got the Ugap Yoware. A jamba sit the a swango, yes, Samu, a jampa mu. We should the Piet, Luya Mumia, Lizan Taika Mumia, Low Sam Nilo, Pidumia Nine, Mimi Bam Pisiri, Senator Tuwa Javune, Sitan Tuya Yetigo, Nasu Biro, a chain it to be in Day Sham Javo. Teach and Ba'a Paga, Yita Yakan Tawari. Saladin Sapi Magaro, Madiare did and Jacaniare, Jandari net to Yeti, Gambi, Pulu de Sure de Rima. A jumper set a cup, Matia, did and Saman like it, Jandari net to Yeti, Gambi, Lumuko Yeti, Ma Pulu Nibare. A coolam, Yaman Nui U University, Yaman Nui U Tegato, Emman O Yuga. The Gong Tegato, Janda Conau, a barway. Shoji Jaja, Tina Jack and Tari, Jandari net to Yeti, Camping of Pillow Keraba. Camping my power met to the Line, Mimidue Lapuama, Star Excluding Our Student, Star Excluding Our Franks. Dego University Students, Fade Law, Yama under Death Penalty, We Are Under Death Penalty, Sare Sadarigo Yita Biro, Double Yaga, Mimidue Lumukoye, Samyan Narima, Piale Popia Bija Maba, Erilu Popia Ma. Hashtag store excluding our student. Hashtag store excluding our friends. Hashtag Tekong University students. Hashtag Philo. Hashtag Myanmar under debt penalty. Hashtag we are under debt penalty. Rune Dwe Pepiro Pobya Bia Ma Pipare. Saladin Sabi Mangaro, Jamba Sitaka, Tabayin, Tijai, Gambalune, Apawe. Sky Tanga Yarigo, Satai Misho B, Data Gamyaswa, Deshan Yare the Dima. Sky Tang, Tabayin, Tijane, Gambalum Yunega, Giwarigo, Jamba Sitaga, Misho Piasi Mu, Satai Losang Lea Shirelu, Data Rita Ding Yim Yetriga, a Tibi Tavare. Tabayin Yunema Shire Giwarigo, Jamba Sitaga, Misho Piasi Muri, Losang Lea Shiama, Manigane Digini Manabai Dre. Yang Lan Ne Yinji Yaruga Pidulu Ne Idrigo Mishu Piasi Kerelu Debe Mune Yinam Yaga a Tibi Topian Tavare Mayan Lai Jong a Jamba Driga Debe Mune Shiba Che Yang La Jiwa Pony Jongne Stila Shin Jongsang Ne Abawe Ne Chausangalo Mishu Piasi Kayadelu Diaware Namia Jiwa Mishu Piasi Kayadalu Jinji Yuale Mishu Piasi Kayaware Muyogong Jiwa Bago, Sala Uti Nivimo, Bidu Along Pekin Java Zelu, Debe Mune Ninam Yaga, the B Tavare. Shaking out Jamba Sitaga, Misho Piasi Gelu, Debe Mune, Drin Jiwa Thongsen Nayaga, Ne Inbang, the Tangjo, Milan Sosongabi Pipare. A Jamba Sitaha, Gamu Mune, Yau Changa, Changja Yagule, Diganima, Misho Geva de Changja Yama Dustwendi, Ea Shise Winjima Shire, A Jamba Sitaga. This is a man, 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 အေးအားနေရာခဲ့ရှိစစ်ကောင်စီတက်စစ်ကြောင်းကဒီဇင်ဘာလ3ရက်ကနေကစတင်စစ်ကြောင်းထိုးလျက်ရှိတယ်လို့ဆိုထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်အမျိုးပြည့်ချိန်မုံရေလူလူဆန္ဒပြဝဲသတင်းတွေကိုစုစည်းတက်ဆက်ပြီးတော့မှာပါ
ရှင်မင်းမျိုးနဲ့မြောက်ချန်ဆင်းရနာရှင်စက်ကြီးတပိတ်အင်အားစုကအကြမ်းဖက်စစ်တပ်ကြာရှုံရေးဖြစ်အာယုံဦးတပိတ်ချစ်တဲ့ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်ဒေါ်လာပြည်သူတွေကဒေါ်လာရေးအတွက်လုံနေတာငါတို့တရဏဂုံမတင်နိုင်ဘူးမင်းတို့တက်ချင်းတည်တိုင်းသက်တေကန်ဒီအကြမ်းဖက်ဆေးအုပ်စုကိုအသက်လာမဆက်နေဆိုတဲ့စကားတွေကိုကိုင်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံရေးဟစ်ကြွေး
ပြီးတော့ဆက်နွယ်ပြီးတော့ဆက်ပြီးတော့ဆက်နွယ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 ်ပြီးတ
chui puri ne, chita kirava. Shemabe mune, shinwe with the basic jangaro, maya conasali em yapi, sianashin sanji, the bako pilo kevare. Dolan biduriga, twim ere shinwe to isure sadago kai sambi, sianashi emipi chimoye, chita sanapiagirava. Sagai dine labaran down dita can bidurigaro, a jabber sita jashoe, sanapia chita mugo, digging my pilo kevare. Dolan biduriga, pussy yendiago pupia, bidu yendiago disa, a sashi sadarego, gaiswe biro, sanapia chita kiraba. Selenji mune, amen de lududui usaune, amen de the basic jamaro, a jabber sita jashoe, yanni get the bako pilo kevare. Dolan biduriga, a lenigo gaiswe bi, amen de the basic jansore sadago gainga. A jabber sita jasho ye, sanapia kiraba. Jimabi Shijanga Dolan Biduri, Gedishi Mesha, Tuchiwa, the Begale, a Jabba Sita Jashoe, Yanni Sisa, the Big Pilo Kebare, Dolan Biduriga, Gedishi Mesha, Tuchiwa, sorry, Sadako, Gai Sweb Bido, Chita Kerawa, Dida and Dolan Biduriga, Nemi Munita Muri Jariga Nibe, a Jabba Sita Jashoe, Sanapia, the Bego, Nisan Pilo Nijabare. Tangara Jizamala Gayani Tadin in a Lulu Sanapia with Tadin Rego Susita Sapi Gira Pipare, Jesu de Marishin.